perspective ဆိုတဲ့အနည်းဝေးမြင်ခြင်းတဘောတရားပုံဆွဲနေတဲ့သူတွေရော beginner stage မှာပါတော်တော်လေးရည်ပန်းစားပြီးအရေးပါတဲ့အကြောင်းအရာတစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့တီရှုခင်းပုံကိုကြည့်မယ်ဆိုရင်မိုးကောင်းကင်နဲ့ရေပြင်ထိနေတဲ့ line ကိုတွေ့ပါလိမ့်မယ်အဲ့ဒီ line ကို horizon line လို့ခေါ်ပါတယ်အဲ့ဒီရဲ့ horizon line ဟာကျွန်တော်တို့ရဲ့ eye level ဖြစ်တဲ့မျက်လုံးပြောင်းရွှေ့လိုက်တာနဲ့လိုက်ပြီးတော့ပြောင်းလဲနေမှာဖြစ်ပါတယ် perspective မှာပါဝင်တဲ့ vanishing point ကိုရှင်းပြဖို့အကောင်းဆုံးနည်းလမ်းကတော့ယထာတန်လန်းဥပမာပါပဲယထာတန်လန်းဟာတစ်ခုနဲ့တစ်ခုပြိုင်ကြပေမဲ့အဝေးကိုမျှော်ကြည့်လိုက်ရဲ့ horizon line ပေါ်ကအမတ်တစ်ခုမှာတွားပြီးတော့ဆုံကြမှာဖြစ်ပါတယ်အဲ့ဒီအမတ်ကိုပျောက်ကွယ်မဲ့ vanishing point လို့ခေါ်ပါတယ်ပြိုင်နေတဲ့မြင်တိုင်းဟာ perspective တို့ပေါ်အရာအမတ်တစ်ခုမှာတွားဆုံနေတဲ့ဟန်ရှိပါတယ်အဲ့ဒါကို convergence ဖြစ်တယ်လို့ခေါ်ပါတယ်ဒီအဆောက်အဦပုံတွေအရာဝတ္ထုတွေကိုကြည့်ကြည့်ပါအပြစ်မှာပြိုင်နေကြပေမဲ့ကျွန်တော်တို့မျက်စိအမြင်အာရုံထဲမှာတွားပြီးတော့စုံနေတယ်လို့တွေ့မြင်ရမှာဖြစ်ပါတယ်အဝေးမှာရှိတဲ့အရာဝတ္ထုတွေငကိုထက်ဆိုင်သိနေရတွေအဝေးမှာရှိတဲ့အရာဝတ္ထုတွေအယောင်ဖြော့ပြီးမိန်သွားတာတွေအရာဝတ္ထုတစ်ခုနဲ့တစ်ခုထပ်နေတဲ့သဘောတရားတွေပြိုင်နေတဲ့မြင်တွေဟာအမတ်တမတ်မှာတွားဆုံနေတယ်လို့ဟန်ဖြစ်တာ foreshortening ဆိုတဲ့တိုးတောင်းသွားတဲ့သဘောတရားတွေစတဲ့သဘောတရားတွေကို illusion လို့ခေါ်ပါတယ်ပုံဆွဲတဲ့အခါမှာကိုတည်တဲ့အတိုင်းမဆွဲဘဲနဲ့မြင်တဲ့အတိုင်းအဲ့ဒီ illusion သဘောတရားတွေကိုပါထည့်ဆွဲနိုင်မှတဘာဝကြမှာပါကျွမ်းကျင်သွားရင်တော့အဲ့ဒီစီကံတွေကိုဖောက်ဖျက်လို့ရပေမဲ့ beginner stage အနေနဲ့ perspective သဘောတရားကိုတည်ထားဖို့လိုအပ်တာကြောင့်ဒီအပိုင်းမှာတော့ perspective သဘောတရားအချို့နဲ့သိကျင်ခံတွေကိုပြောပြပေးတော့မှာဖြစ်ပါတယ်အခုဒီအပိုင်းလေးကိုဗီဒီယိုတွေနဲ့ part 1 part 2ဆိုပြီးတော့မခွဲချင်တာကြောင့်ဒီဗီဒီယိုတစ်ပုတ်ထဲမှာပဲအကြောင်းအရာတွေကိုစုံအောင်နဲ့အတူချုပ်ပြပြပေးတော့မှာဖြစ်ပါတယ် drawing နဲ့ပတ်သက်ပြီးတော့ပုံမိုးလေ့လာချင်ရင်တော့ကျွန်တော်ရဲ့ premium drawing video class လေးကိုလိုက်ပြီးတော့ join လုပ်ရပါတယ်ကဲဒါဆိုရင်အချိန်ဆွဲမနေတော့ဘဲနဲ့စလိုက်ကြရအောင် one point perspective ဘယ်လိုဖြစ်လာတာလဲကုဘတုံးကိုဒီလိုအတက်အနေထားပြီးရွှေ့ကြည့်ရဟာ one point perspective ပါပဲကျွန်တော်တို့ဘက်ကိုမျက်နှာမူတွေတဲ့မျက်နှာပြင် line တွေကလွဲပြီးတော့ကျန်တဲ့မြင်တွေဟာ vanishing point ကိုတွားပြီးတော့ဆုံကြမှာဖြစ်ပါတယ်one point perspective မှာကုဘတုံးရဲ့ x နဲ့ y ဝင်ရိုးတွေကမြင်နေဟာပြိုင်ကြပြီးတော့ z ဝင်ရိုးတွေကမြင်နေက vanishing point ကိုတွားပြီးတော့ဆုံကြမှာဖြစ်ပါတယ်ဒါလေးကိုတိထားရင် one point perspective ကိုစပြီးတော့ရေးဆွဲလို့ရပါပြီပထမဆုံးကိုဆွဲမဲ့ကုဘတုံးရဲ့အရှိမျက်နှာပြင်ဖြစ်တဲ့၄တောင်ပုံကိုအရင်ဆွဲပါပြီးရင်တောင်လေးတွေကို vanishing point နဲ့ဆက်ပါအဲ့ဒီမြင်းတွေကိုအခြေခံပြီးကုဘတုံးရဲ့အနောက်ဘက်ခြမ်းကိုအရှိဘက်ခြမ်းကဆွဲခဲ့တဲ့မြင်းတွေနဲ့ပြိုင်အောင်ဆွဲပါ site ကတော့အနောက်ရောက်နေတဲ့အတွက်တီးသွားမှာဖြစ်ပါတယ်ပြီးရင်တောင်လေးတွေကိုတစ်ခုနဲ့တစ်ခုဆက်ပေးပါကုဘတုံးရဲ့မြင်ရတဲ့အချမ်းကို line အထင်းဆွဲပြီးတော့မမြင်ရတဲ့အချမ်းတွေကို dotted line နဲ့ဆွဲလိုက်ပါပြီးတော့ရင်တော့ကုဘတုံးရဲ့ one point perspective ကိုရပါပြီကုဘတုံးဆွဲနေရဖြစ်တဲ့အတွက် site ကိုလည်းအရင်မရှိအရင်မတူဝဲနဲ့အနေတော်လေးဖြစ်အောင်ရေးဆွဲဖို့လိုအပ်ပါတယ်ဒီလိုမျိုး transparent cube တွေရေးဆွဲတာဟာ perspective ကိုလေ့လာဖို့အကောင်းဆုံးနည်းလမ်းပဲဖြစ်ပါတယ်ကုဘတုံးကိုဒီလိုအတက်မဆွဲပဲနဲ့ဒီလိုတစောင်းပုံမျိုးတွေလည်းရေးဆွဲကြည့်လို့ရပါတယ်ရဲ့ဒီနေရာမှာလေ့လာစရာတစ်ခုကတော့ကုဘတုံးတွေဟာ eye level ဒါမှမဟုတ် horizon line ရဲ့အပေါ်ရောက်နေရလားအောက်မှာလားအလယ်ကိုရောက်နေရလားအပေါ်မူတည်ပြီးတော့ပုံစံတွေကွဲပြားသွားတာပါပဲ eye level ရဲ့အောက်မှာရှိတဲ့ကုဘတုံးတွေဆိုရင်သူတို့ရဲ့အပေါ်မျက်နှာပြင်ကိုမြင်ရပါမယ်eye level ရဲ့အလယ်ကိုရောက်သွားရင်အပေါ်မျက်နှာပြင်ရောအောက်မျက်နှာပြင်ရောမြင်ရမှာမဟုတ်ပါဘူး eye level ရဲ့အပေါ်ကိုရောက်ရင်တော့ကုဘတုံးရဲ့အောက်ခြေမျက်နှာပြင်ကိုမြင်ရမှာပါဒီအချက်ကိုတခါရဲမှတ်သွားမှာ perspective guideline မပါဘဲနဲ့ free hand ဆွဲနိုင်မှာပါကုဘတုံးတွေအပြင်တခြားပုံစံလေးတွေကိုလည်း one point perspective အနေနဲ့ဆွဲကျင်လို့ရတယ်လို့ရိုးရှင်းတဲ့အရာဝတ္ထုတွေကိုလည်းဆွဲကြည့်လို့ရပါသေးတယ်နီလန်းကတော့ထုံးစံအတိုင်းပါပဲတောင်းတွေကို vanishing point နဲ့ဆက်ကိုလိုချင်တဲ့အထူ
ထူရောက်ရင်အနောက်ဘက်က shape ရဲ့အနားတွေကိုအရှေ့ဘက်ကဆွဲခဲ့တဲ့ shape ရဲ့အနားတွေနဲ့ပြိုင်အောင်လိုက်ဆွဲပြီးရင်ကျန်တဲ့အမှတ်တွေကိုဆက်ပြီးရုံပါပဲဒီလိုအခြေခံကိုရလာပြီဆိုရင် one point perspective ကိုတုံးပြီးရှုခင်းပုံလေးတွေကိုဆန့်ဆွဲကြည့်လို့ရပါပြီone point perspective ဆိုပေမဲ့ရိုးရှင်းတဲ့ပုံလေးတွေကိုပဲဖန်တီးလို့ရတာမဟုတ်ပါဘူးတကယ်အသုံးချတတ်မယ်ဆိုရင်လက်ရမြောက်ပြီး dynamic ဖြစ်တဲ့ပုံတွေကိုဖန်တီးလို့ရပါတယ် perspective ကိုလေ့ကျင့်တဲ့အခါမှာဒီလိုအခြေခံကနေစပြီးတော့တဖြည်းဖြည်းနဲ့တက်သွားတာကအကောင်းဆုံးနည်းလမ်းပါပဲ two point perspective ကိုမပြောခင်ကြားထဲမှာတစ်ခုပြောချင်ပါသေးတယ်ဒီတောင်ဟာ90 degree တောင်မှန်ဖြစ်ပါတယ်90ထက်ကျင်းတဲ့တောင်ကိုတောင်ကျင်းလို့ခေါ်ပြီးတော့90 degree ထက်ကျတဲ့တောင်ကိုတောင်ကျဲလို့ခေါ်ပါတယ်ကုပတုံရဲ့တောင်တွေဟာ90 degree ဖြစ်တာကိုကျွန်တော်တို့အားလုံးသိကြပါတယ်ဒါပေမဲ့ perspective တပေါ်အရာဆွဲထားတဲ့ကုပတုံပုံတွေမှာဆိုရင်တောင်တွေအားလုံးက90 degree အတိအကျဖြစ်မနေဘဲနဲ့တချို့တောင်တွေကကျင်းပြီးတော့တချို့တောင်တွေကကျဲပါတယ်ဒါပေမဲ့အဲ့ဒီပုံဟာမှန်နေပါတယ်အဲ့ဒါကို illusion ဖြစ်တယ်လို့ခေါ်ပါတယ်ပုံဆွဲတဲ့အခါမှာအဲ့ဒီရဲ့တောင်တွေရဲ့အတိုင်းလိုက်ဆွဲနိုင်ဖို့အရေးကြီးပါတယ်ကိုဆွဲတဲ့ပုံကအတင်ချကိန်းကနအရာမှန်ကန်နေဖို့ထက်အမြင်အရာမှန်ကန်နေဖို့ကအရေးကြီးပါတယ်အဲ့လိုတောင်ကျင်တောင်ကျဲတွေကိုနားလည်နိုင်ဖို့ရေးဆွဲနိုင်ဖို့ perspective တွေကိုတင်ကြားရခြင်းဖြစ်ပါတယ် two point perspective ကုပတုံးကိုဒီလိုလှည့်ပြီးတော့ကြည့်လိုက်တဲ့အခါမှာဒီ line တွေဟာသက်ဆိုင်ရာအမှတ်တွေကိုတွားပြီးတော့စုံစည်းကြမှာဖြစ်ပြီးတော့ two point perspective ဆိုတာဖြစ်ပေါ်လာပါတယ် horizon line ပေါ်မှာ vanishing point အမှတ်နံပါတ်တိဆောက်ပြီးရေးဆွဲရတာကို two point perspective လို့ခေါ်ပါတယ် two point perspective မှာဒီတောင်လိုက်မြင်တွေကလွယ်လို့ကျန်တဲ့မြင်တွေကသက်ဆိုင်ရာအမှတ်တွေကိုတွားဆုံကြမှာဖြစ်ပါတယ်ကုပတုံးကကျွန်တော်တို့ရဲ့ဘယ်ဘက်ကိုရောက်လေလေဒီဘက်အချမ်းကိုပုံမြင်ရမှာဖြစ်ပြီးတော့နောက်တစ်ချမ်းကိုနည်းနည်းပဲမြင်ရမှာဖြစ်ပါတယ်ညာဘက်ချမ်းကိုရောက်ရင်လည်းအဲ့ဒီတဘောအတိုင်းပါပဲ two point perspective မှာ vanishing point နှစ်ခုရဲ့အကွာအဝေးကိုအရန်ကတ်အောင်မဆွဲပဲနဲ့အနေတော်လေးထားပြီးတော့ရေးဆွဲဖို့လိုအပ်ပါတယ်ဒီလောက်တိထားပြီးဆိုရင် two point perspective ကိုစပြီးတော့ရေးဆွဲလေ့ကျင့်လို့ရပါပြီhorizon line နဲ့ vanishing point အမှတ်နံပါတ်ကိုနေရာချလို့ပြီးပြီဆိုရင်အလယ်မြင်းကိုအရင်စဆွဲပါအပေါ်အောက်အမှတ်ကို vanishing point နေနဲ့ဆက်ပါပြီးရင်ဘေးကကျန်တဲ့အနာတွေကိုဆက်ပါအရှိတက်မှာရှိတဲ့ပုံဆိုတော့အဲ့ line တွေရဲ့အကွာအဝေးကိုတူအောင်ပဲဆွဲပါပြီးရင်ဒီဖက်အချမ်းကအနာရဲ့အမှတ်ကို vanishing point 1နဲ့ဆက်ပြီးတော့ဒီဖက်ချမ်းကအမှတ်တွေကို vanishing point 2နဲ့ဆက်ပါအဲ့ဒီ guideline တွေကိုအသုံးပြုပြီးမြင်းတွေကိုဆက်ပေးလိုက်ရင်ကုပတုံးရဲ့ two point perspective ကိုရရှိလာပါပြီဒီပေဘက်ကိုဆွဲမယ်ဆိုရင်လည်းစောစောကပြောခဲ့တဲ့အဆင့်နဲ့အတူတူပါပဲဒါပေမဲ့ပေဘက်အနာတွေကိုဆွဲတဲ့အခါမှာဒီဘက်အချမ်းကိုပို့ပြီးတော့မြင်ရမှာဖြစ်တဲ့အတွက်အကွာဝေးကိုနည်းနည်းကြည်ကြဲဆွဲရမှာဖြစ်ပြီးတော့အခြားဘက်ကိုမျက်နှာမူနေတဲ့အချမ်းကိုတော့နည်းနည်းချင်းချင်းလေးရေးဆွဲရမှာဖြစ်ပါတယ်။ကျန်တဲ့အဆင့်တွေကတော့အတူတူပါပဲ။ဒီဘက်အချမ်းကိုဆွဲတဲ့အခါမှာဆိုရင်တော့ခုနကပြောခဲ့တဲ့အဆင့်နဲ့ပြောင်းပြန်ဖြစ်သွားပါမယ်။ဒီ two point perspective မှာလည်းကုပတုံးက eye level ရဲ့အပေါ်ရောက်နေရတာအောက်ကိုရောက်နေရလားအလယ်မှာလားဆိုတာအပေါ်မူတည်ပြီးတော့ပုံစံတွေကွဲပြားသွားတာကိုတတိပြုပါကုပတုံးကို two point perspective နဲ့ဆွဲတက်ပြီးဆိုရင်အရာဝတ္ထုတွေကိုလည်း two point perspective နဲ့ဆွဲကြည့်ပါပြီးတော့ပြီဆိုရင်ရှုခင်းပုံတွေကိုဆက်လက်ရေးဆွဲလေ့ကျင့်လို့ရပါပြီthree point perspective အဆောက်အဦအမြင့်တွေကိုအောက်ကနေကြည့်ရတဲ့အခါမှာပဲဖြစ်ဖြစ်အပေါ်ကနေကြည့်ရတဲ့အခါမှာပဲဖြစ်ဖြစ် three point perspective ရဲ့သဘောတရားကဖြစ်ပေါ်လာပါတယ်three point perspective မှာပြိုင်နေတဲ့မြင်နေအားလုံးကတက်ဆိုင်ရာအမှတ်တွေကိုတွားပြီးတော့စုံစည်းကြမှာဖြစ်ပါတယ်three point perspective မှာဆိုရင် vanishing point အမှတ်3ခုလုံးက horizon line ပေါ်မှာရှိနေရမဟုတ်ပါဘူး vanishing point 3က horizon line ရဲ့အပေါ်တို့မဟုတ်အောက်ဘက်မှာတည်ရှိပါတယ်ဒီအချက်ကိုတည်ထားမယ်ဆိုရင်ကုပတုံးရဲ့ three point perspective ကိုစဆွဲလို့ရပါပြီပထမဆုံး vanishing point 3ကနေဒီလိုအရာလေးပေးထားလိုက်ပါမယ်ပြီးရင်တော့လိုချင်တဲ့ကုပတုံးအရွယ်အစားအတိုင်းမြင်ဆွဲပါပြီးရင်ဖြစ်လာတဲ့အမှတ်နံပါတ်ကိုကျန်တဲ့ vanishing point အနေနဲ့ဆက်ပေးပါ
ဘေးကအနာတွေကိုဆွဲတဲ့အခါမှာ 2-point perspective ကလို့ downlight မဆွဲဘဲနဲ့ vanishing point 3ကို UDP ဆွဲပါပြီးရင်ဖြစ်လာတဲ့အနာတွေကို vanishing point 1နဲ့ vanishing point 2အတီးတီးကိုဆက်ပေးပါအဲ့ဒီမြင်းတွေကိုချီခံပြီးတော့မြင်းအချောဆွဲလိုက်မယ်ဆိုရင်ကုပတုံးရဲ့ 3-point perspective ကိုရရှိလာပါပြီ3-point perspective ကိုတုံးပြီးတော့ဒီလိုပုံလေးတွေကိုလည်းလေ့ကျင့်လို့ရပါသေးတယ်1 point 2 point နဲ့ 3 point perspective အခြေကတော့ beginners တွေတည်ထားတဲ့ perspective အခြေခံသဘောတရားတွေပဲဖြစ်ပါတယ်။ကျန်တဲ့ perspective သဘောတရားတွေကိုလည်းဒီအခြေခံအဆင့်လေးကိုတည်ထားမယ်ဆိုရင်လေ့လာရတာအလွယ်ကူတာမလို့ဒီဗီဒီယိုမှာကတော့အရင်ရှိသွားမှာဆိုလို့ထည့်မပြောတော့ပါဘူး။ကဲဒါဆိုရင်1 point 2 point နဲ့ 3 point perspective အပြင်တခြား perspective နဲ့ပတ်သက်ပြီး beginners တွေအနေနဲ့တည်ထားရမယ့်အကြောင်းအရာလေးတွေကိုဆက်ပြီးတော့တွားလိုက်ကြရအောင်။အကယ်၍မျက်နှာပြင်ကိုအညီပိုင်းချင်ရင်တော့ perspective မှာပေရန်နဲ့တိုင်ပြီးပိုင်းလိုက်ရင်မာရာပါလိမ့်မယ်။ဒါကြောင့်မလို့အရာဝတ္ထုတွေကို perspective ပေါ်အရာမှန်ကန်အောင်ဘယ်လိုပိုင်းခြားရမလဲဆိုတာကိုသိဖို့လိုအပ်လာပါတယ်။ပထမဦးဆုံးဒီလိုရိုးရှင်းတဲ့စတုကံကိုနှစ်ပိုင်းပိုင်းချင်နေဆိုရင်ဘယ်လိုပိုင်းမလဲ။ဒီရဲ့စတုကံကိုနှစ်ပိုင်းပိုင်းချင်ရင်တော့ဒီလို cross line နှစ်ကြောင်းကိုဆွဲပြီးတော့ပိုင်းလိုက်ရင်နှစ်ပိုင်းအညီရလာပါမယ်။ဖြစ်လာတဲ့အပိုင်းတွေကိုလည်းဒီလိုနီလန်အတိုင်းပဲ cross line လေးတွေဆွဲပြီးတော့ပိုင်းလိုက်မယ်ဆိုရင်၄ပိုင်းအညီရလာမှာဖြစ်ပါတယ်ဒီသဘောတရားဟာပြည်ရန်နဲ့ပိုင်းစရာမလိုပဲနဲ့ perspective သဘောအရာနှစ်ပိုင်းအဖြစ်ပိုင်းခြားနိုင်အောင်ကူညီပေးပါတယ်ဒီစတုကံကို၃ပိုင်းပိုင်းချရင်တော့ဒီလို cross line ကိုအရင်ဆွဲပါပြီးရင်အလဲကိုပိုင်းလိုက်ပါပြီးရင်ဒီထောင့်လေးတွေကိုဒီလိုမြင်းတစ်ကြောင်းဆက်ပေးပါပြီးရင်ဒီမြင်းနေစုံနဲ့ဒီအမတ်တွေမှာမြင်းတွေကိုဆွဲလိုက်မယ်ဆိုရင်၃ပိုင်းအညီရလာမှာဖြစ်ပါတယ်အခုပြောပြနေတဲ့အကြောင်းအရာတွေဟာတက်တိုင်တွေကိုအညီပိုင်းတဲ့အခါမှာပတင်းပေါက်တွေတကားပေါက်တွေစတဲ့အရာဝတ္ထုတွေကိုဆွဲတဲ့အခါမှာအသုံးဝင်လာမှာဖြစ်ပါတယ်ရှိပြီးသားအပိုင်းတွေကိုအညီထပ်ပွားချင်ရင်တော့ပထမတစ်ပိုင်းကိုစောစောကပြောခဲ့တဲ့နည်းနဲ့အလဲအရင်ပိုင်းပါပြီးရင်ဒီအမတ်နဲ့ဒီအမတ်ကိုဆက်ဆွဲထားပြီးတော့ကျန်တဲ့မြင်းတွေကိုဆက်ဆွဲလိုက်မယ်ဆိုရင်တူညီတဲ့နောက်အပိုင်းကိုရရှိလာမှာပဲဖြစ်ပါတယ်ဒါကတော့ perspective အခြေခံမှာ beginners တွေတည်ထားရမယ်ပိုင်းခြားတဲ့နည်းတွေ divide လုပ်တဲ့နည်းတွေပဲဖြစ်ပါတယ်perspective နဲ့ပတ်သက်ပြီးတော့တည်ထားစရာနောက်တစ်ခုကျန်ပါသေးတယ်အဲ့ဒါကတော့အရေးအပိုင်းမှာမိတ်ဆက်ခဲ့တဲ့ ellipse ရဲ့ perspective ပဲဖြစ်ပါတယ်ellipse ရဲ့ perspective ကိုမပြောခင် square ရဲ့ perspective ကိုအရင်လေ့လာရပါမယ် square ရဲ့ 1 point perspective ကတော့စောစောကပြောခဲ့တဲ့ perspective တွေနဲ့ယဉ်နေထားရင်အတော်လေးလွယ်ကူပါတယ်ယဉ်တစ်ချောင်းကိုအရင်ဆွဲပြီးတော့အနားနှစ်ဖက်ကို vanishing point နဲ့ဆက်ပေးပါပြီးရင်အနောက်ကအနားကိုအရှိကဆွဲခဲ့တဲ့အနားနဲ့အပြိုင်ဆွဲလိုက်မယ်ဆိုရင် square ရဲ့ 1 point perspective ကိုရရှိလာပါပြီဒါပေမဲ့ square မှာလည်းအရင်တစ်ပိုင်းကပြောခဲ့တယ်လို့ပါပဲ horizontal line နဲ့ဝေးသွားလေလေ square ရဲ့ area တွေဟာကျေလေးလေးဖြစ်ပါတယ် square ရဲ့ perspective ကိုတိတိကျကျဆွဲချင်ရင်တော့ဒီလို guide line လေး၄ချောင်းကိုဆက်ဆွဲပြီးတော့square လေးတွေကိုရေးဆွဲသွားလို့ရပါတယ်ဒီလိုတစောင်းအနေထားဆိုရင်လည်းအနောက်ကိုရောက်လေလေ square ရဲ့ area ကကျင်းပြီးတော့တည်သွားမှာဖြစ်ပါတယ်square ရဲ့ perspective ကိုတည်ထားပြီးဆိုရင် ellipse တွေကိုလည်းအဲ့ဒီ square မှာထည့်ဆွဲလိုက်ရင် ellipse ရဲ့ perspective ကိုရပါပြီ square ထဲမှာဒီလို cross line တွေဆွဲပြီးတော့ ellipse ရဲ့ major axis ကိုရှာပါပြီးရင်အဲ့ဒီ line တွေကိုအခြေခံပြီးတော့ ellipse ကိုဆွဲထားရုံပါပဲ ellipse ရဲ့ perspective ကဘယ်မှာအသုံးဝင်တာဆိုတာကိုတော့အရင်တစ်ပိုင်းမှာပြောခဲ့ပြီးပြီဆိုတော့ကျွန်တော်ပြန်ပြီးတော့မပြောတော့ပါဘူးဆလနာရိုတူးချွန်တို့ကိုဆွဲချင်ရင်လည်းကုပတုံရဲ့ perspective တွေကိုဆွဲတတ်မယ်ဆိုရင်အဲ့ဒီကုပတုံတွေကိုအခြေခံပြီးတော့ဆွဲထားရုံပါပဲ perspective ရဲ့အခြေခံကဒီရဲ့ box လေးပါပဲကိုက perspective guideline နေနဲ့ရေးဆွဲရတာနဲ့ရင်းနှီးသွားပြီဆိုရင်
box လေးတွေရဲ့ 1 point 2 point 3 point perspective တွေကို perspective guideline နေမှာပါပဲနဲ့ freehand ရေးဆွဲကြည့်ဖို့အကြံပြုချင်ပါတယ်။အဲ့လိုလေ့ကျင့်ခြင်းအပြင်အရာဝတ္ထုတွေကို box လေးအနေနဲ့မြင်တတ်ပြီးတော့ရေးဆွဲတတ်လာစေပါတယ်။ဒီနေ့ဗီဒီယိုမှာကတော့အခုမှပုံစဆွဲနေတဲ့ beginners တွေအနေနဲ့တည်ထားရမယ်အခြေခံ perspective နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်အပိုင်းမှာလည်းနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့သင်ခန်းစာတွေနဲ့ပြန်လာခဲ့ပါမယ်အဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာတာယာလာပါတဲ့နေ့လေးကိုပိုင်ဆိုင်နေကြပါစေ